တကယ်ချင်းမှာစေကြီးလို့ပဲဖြစ်တန်မာခြင်းလို့ပဲဖြစ်ဟော set improvement ဖြစ်ခြင်းလို့ပဲဖြစ်ဘောကောက်တွေလုံးဝစဉ်းစားပြီးတော့2ရက်3ရက်လောက်လုပ်ပြီးတော့ဆက်မလုပ်ဖြစ်တာမျိုးဖြစ်ဘူးလားဖြစ်ဘူးလေဆိုရင်တော့ဒီဗီဒီယိုကတကယ်ချင်းလို့ပါကိုနေ့တိုင်းဘောကောက်တွေလုပ်ပြအောင်ဒီစနရှိနဲ့ဘောကောက်တွေလုပ်ပြအောင်ကိုအခုအသုံးပြုနေတဲ့နည်းလမ်းတစ်ခုကို sharing လုပ်ပေးသွားခြင်းပါတယ်ပထမနည်းလမ်းကတော့တိကျတဲ့ရှင်းနေတဲ့ပန်းလိုက်ခိုးရထားခြင်းဖြစ်ပါတယ်ဥပမာငါနောက်6လနေရင်ပေါင်တရားရှိတဲ့အလေးကိုမနိုင်ရမယ်ဆိုရဲတိကျပြီးတော့ရှင်းနေတဲ့ခိုးပုံစံမျိုးတွေပါပြီးတော့နောက်တစ်ချက်ကကြတော့အဲ့ဒီခိုးမတိုင်ရင်ကြားလာမှာလဲကိုအသေးစားလေးတွေထားရှိရအောင်ပဲဘယ်လိုပုံစံမျိုးတွေလဲဆိုရင်တော့ငါနောက်လာနေရင်အခုမှနေလေးတဲ့7ပေါင်တိုးပြီးမနိုင်ရမယ်ဆိုရဲကိုအသေးစားလေးကိုအရန်မခတ်တဲ့ကိုအသေးစားပုံစံမျိုးတွေဖြစ်ပါတယ်ဒုတိယနည်းလမ်းကကြတော့ဘောကောက်လုပ်တဲ့အခါမှာစုပေးဓာတ်မီစနစ်ကိုအသုံးပြုနေပါတယ်ဆိုတော့ဒီနည်းကိုဘယ်လိုသုံးချရမလဲဆိုရင်တော့တကယ်ဒီနည်းလုံးမဲ့ workout ကိုလုပ်ပြီးသွားရင်ပြီးမြောက်သွားရင်တကယ်ကိုစုချတဲ့အနေနဲ့ရုပ်ရှင်ကြည့်ရမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်တကယ်ဝါနာပါတယ်အလုပ်ရလုပ်တာမျိုးပဲဖြစ်ဖြစ်အပန်းဖြေတဲ့တော်အနေနဲ့လုပ်နိုင်တော့တကယ်လို့တကယ်ဒီနေ့လုံးမဲ့ workout ကိုမပြီးမြောက်အောင်မဆောင်ရွက်နိုင်ခဲ့ဘူးဆိုရင်တကယ်ရဲ့ဖုံတုံးသွင်းကိုပြပင်တားဆီးလိုက်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်တကယ်ဒီနေ့လုံးမဲ့ workout ကိုမလုပ်ဖြစ်ခဲ့ဘူးဆိုရင်နောက်နေ့ workout မှာနှစ်ဆတိုးလိုက်တာမျိုးပဲဖြစ်ဖြစ်အဲ့လိုနည်းလမ်းတွေကိုအသုံးပြုနိုင်ပါတယ်ဒီဗီဒီယိုကကျွန်တော်ရဲ့ပထမဆုံးဗီဒီယိုဖြစ်တဲ့အတွက်ကြောင့်နည်းနည်း nervous ဖြစ်နေပါတယ်အဲ့ဒါကြောင့်ပြောချင်လို့ရှိရင်ထောက်ပြပေးရနိုင်ပါတယ်ကျွန်တော်ကတော့